ဒီဗီဒီယိုမှာကျွန်တော် Grease Pencil Animation နဲ့ပတ်သက်ပြီးတော့ကိုသိသလောက်ကိုပြောပြပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်ပထမဆုံး File ကနေပြီးတော့ New 2D Animation ဆိုတဲ့နေရာကိုသွားပါမယ်ဒီဟာက 2D Animation အတွက်တည်တံ့လုပ်ထားတဲ့ Workspace တစ်ခုပါဒါက Layer သူ့ရဲ့အောက်မှာ Material Tab ရှိပါတယ်ဒီဟာရအားလုံးကိုကျွန်တော်မသုံးဘူးအဲ့ဒီအတွက်ဖြတ်ပြလိုက်ပါမယ်လေယာမှာ line ဆွဲဖို့အတွက်လေယာတစ်ခုအယောင်ထည့်ဖို့ face ဆိုတဲ့လေယာတစ်ခုရှိပါမယ်အဲ့ဒီအပေါ်ကနေမှကျွန်တော်ပုံချင်းဆွဲဖို့အတွက် sketch ဆိုတဲ့လေယာတစ်ခုကိုထည့်ပြီးထည့်ပါမယ် material မှာပုံချင်းဆွဲဖို့အတွက် sketch material တစ်ခုလုပ်မယ် material ကိုတော့အယောင်ကိုကျွန်တော်တခြားအယောင်တစ်ခုထည့်ပါမယ်ရောက်ခပ်ဖြောက်ဖြောက်တခုထည့်ပါမယ်ပြီးတော့ line ဆွဲဖို့အတွက် line အတွက်ကို material အတိတ်တခုထည့်ယူမယ်ဒီဟာအတွက်ကိုတော့ကျွန်တော်အမဲရမယ်တည်တံ့ထားပါမယ် strength ကိုအပြည့် 1 ထားပါကျွန်တော်အခု drawing tablet ကို plug in လုပ်ပြီးတော့ပုံချန်းစဆွဲပါမယ်အပေါ်က strength ရဲ့ညာဘက်ပြင်နာမှာ brush ဆိုတဲ့ဟာရှိပါတယ် brush နဲ့ strength နဲ့ကြားမှာရှိတဲ့ icon လေးက brush sensitive ဒီပါအဲ့ဒါကိုကျွန်တော်အမှန်ချိန်ပေးထားမယ်အခုဒီ pen tablet ကိုကျွန်တော် semi ဆွဲကြည့်ပါမယ်ပုံအကျန်းဖြစ်တဲ့အတွက်ကျွန်တော်တို့drawing tablet ကိုသုံးဖို့အရင်မလိုအပ်ပါဘူး mouse နဲ့အကျန်းဆွဲမယ်ဆိုရင်လည်းရပါတယ ဆွဲပြီးသားပြီဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာဆွဲထားတဲ့ line တွေကိုဖြတ်ပါမယ် control key ကိုနှိပ်ထားမယ်ဆိုလို့ရှိရင်သူဟာ draw brush ကနေပြီးတော့ eraser brush ကိုသူ့အလိုလိုပြောင်းသွားပါလိမ့်မယ် eraser tool ကိုတော်တော်ပြီးမယူချင်းဆိုလို့ရှိရင် draw tools ကိုယူရတဲ့နေရာကနေပြီးတော့ control key ကိုနှိပ်မယ်ဆိုလို့ရှိရင် eraser ဖြတ်သွားပါလိမ့်မယ်အခုကျွန်တော် layer ကိုသွားမယ်လေယာကကျွန်တော်လောလောဆယ်ဆွဲထားတာ sketch နေရာမှာဖြစ်ပါတယ်ပုံကနည်းနည်းဝေးနေတဲ့အတွက်ကျွန်တော်အနားကိုဆွဲယူလိုက်မယ်တိတ်တော့အရင်မကြည့်ပါဘူးဒီဒေသကတော့ပြင်နာမှာကြံနေသေးတဲ့ဆွဲတဲ့အရာတွေကိုကျွန်တော်ဖြတ်ပါမယ် control key ကိုနှိပ်ထားပြီးတော့ဖြတ်လိုက်ပါမယ်အဲ့တော့အခုကျွန်တော် line layer ကိုယူမယ်ပြီးလို့ရှိရင်အဲ့ဒီမှာပုံကိုတက်တက်ရေးဆွဲပါမယ်အခုတော့ကျွန်တော် drawing tablet ကိုမသုံးတော့ပါဘူး mouse ကိုပဲသုံးပါမယ် radius က25ဆိုရင်အရင်ထူတဲ့အတွက်25ကိုပဲထားမယ် sketch layer ကိုအရင်ထင်းနေတဲ့အတွက်ကျွန်တော် opacity နည်းနည်းလျှော့ပါမယ် line ကို select ပေးထားမယ်ပြီးလို့ရှိရင် material tab မှာ line ဆိုတဲ့ material ကိုယူထားတာတည်ချောင်လို့ပါပြီးလို့ရှိရင်ညာဘယ်ဘက်က subwind tool ကိုယူပြီးတော့ကျွန်တော် subwind ဆွဲပါတယ်အပေါ်မှာအဝါတစ်စက်အောက်မှာအဝါတစ်စက်အဲ့ဒါကိုကင်ပြီးတော့ adjust လုပ်လို့ရတယ် G ကိုနှိပ်ပြီးရွှေ့လို့ရတယ် confirm ဖြစ်ပြီဆိုလို့ရှင် mouse ရဲ့အလယ်ဘင်းကိုနှိပ်ပြီးတော့ confirm လုပ်လို့ရပါတယ်ပြီးရှင်အပေါ်က curve ပုံစံလေးကိုယူမယ်ဒီမှာတော့ adjust လုပ်ဖို့အတွက် point ကအပြာရောင်လေးတစ်ခုပဲရှိပါတယ်အဲ့ဒါကိုကိုလိုတဲ့နေရာမှာချောင်းရွှေ့လိုက်ပါ
ထဲကမျက်စံကိုကျွန်တော်ဆွဲကြည့်မယ်ဒီဘက်က thickness profile ဆိုတဲ့ဟာကိုအမှန်ချစ်ပေးထားလိုက်ပါပြီးလို့ရှိရင်ဒီမှာဒါကိုအမျိုးမျိုးစမ်းကြည့်လို့ရပါတယ်အဆင်ပြေမလားဆိုတာကျွန်တော်စမ်းကြည့်မယ်အကယ်၍အဆင်မပြေဘူးဆိုလို့ရှိရင်တော့အရာကို turn off လုပ်ပြီးတော့ပြန်ဆွဲမှာဖြစ်ပါတယ်ခုအဆင်မပြေတဲ့အတွက်ကျွန်တော်ပြန်ဆွဲမယ် radius ကိုနံပါတ်5လောက်ပဲထားပြီးတော့ဆွဲပါမယ်ပြီးတော့အခု15ကိုပြန်သွားမယ်ကျန်တဲ့နေရာတွေကိုဆက်ပြီးတော့ဆွဲပါမယ꿰လေးရဲ့အောက်က tools ကိုယူလိုက်ပါပြီးလို့ရှိရင်ဆွဲမယ်ဆိုလို့ရှိရင်သူကသူ့ကို edit လုပ်ဖို့အတွက် point နှစ်ခုပေးပါလိမ့်မယ်အဲ့နှစ်ခုကိုကိုယ်လိုရှိသလိုပြန်ပြီးတော့ adjust လုပ်ပါပြီးလို့ရှိရင်ဆွဲလက်ဆကို mouse ရဲ့အလဲဘင်းကိုမနှိပ်ဘဲနဲ့ဆက်ပြီးဆွဲမယ်ဆိုလို့ရှိရင် e ကိုနှိပ်ပြီးတော့ဆက်ဆွဲလို့ရပါတယ်
ခုပုံဆွဲပြီးဖြစ်တဲ့အတွက်ကျွန်တော်အယောင်ဖြည့်ပါမယ်လေယာကိုသွားမယ်ဖီလ်ဆိုတဲ့လေယာကိုအမှန်ချပေးတာလိုက်ပါပြီးရင် material မှာ material အသစ်ယူမယ်ဒါကို skin လို့နာမည်ပေးလိုက်မယ် stroke ရဲ့အယောင်မလိုချင်ဘူးကျွန်တော် fill ပဲလိုချင်တာဖြစ်တဲ့အတွက် fill ကိုအမှန်ချပေးပါပြီးလို့ရှိရင်ကိုလိုချင်တဲ့အယောင်ကိုရွေးပါပြီးလို့ရှိရင်ဘယ်ဘက်က drawing tool ရဲ့အောက်က paint bucket tool ကိုယူပါsketch layer ကိုကျွန်တော်ဖြောက်ထားလို့ရပါပြီ mouse ရဲ့ paper clip ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်အရာကိုတော်တော်ဖြည့်ပါဖြည့်သွားပေးပါလိမ့်မယ်တခုတိထားရမှာက paint bucket tool ဟာကိုမြင်နေရတဲ့ desktop နေရာကိုပဲအရာဖြည့်ပေးမှာဖြစ်ပါတယ်အဲ့ဒီအတွက်အားလုံးကိုမြင်ရအောင် zoom ကိုခြုံလိုက်ပါပြီးလို့ရှိရင်အရာကိုဖြည့်ပါကျွန်တော်ကြံတဲ့နေရာတွေကိုပါဆက်ပြီးတော့ဖြည့်ပါမယ်ပြီးရင်မျက်လုံးနဲ့မျက်စံတွေကိုထည့်ဖို့အတွက်ကျွန်တော် material ရဲ့နှစ်ခုလိုပါမယ်အဖြူရဲ့အမဲရဲ့နှစ်ခုလိုပါမယ်အဲ့ဒီအတွက်ကျွန်တော် material ရဲ့ tab မှာ black နဲ့ white ဆိုပြီးတော့ material ရဲ့နှစ်ခုယူပါမယ်မျက်လုံးကိုကျွန်တော်အဖြူအောင်ထားမယ်ဒါပေမဲ့မျက်စံကိုအမဲအောင်ထားပါမယ်နောက်တစ်ခုကပို့ပြီးတော့ကိုယ့်ရဲ့ဇက်ကောင်ကိုအသက်ဝင်အောင်လို့ကျွန်တော် shadow ဆိုတဲ့ material ရဲ့တစ်ခုထပ်ပြီးတော့ယူပါမယ်ပြီးရင်ဟိုဘက်က layer ထဲမှာလည်းကျွန်တော် shadow ဆိုတဲ့ layer တစ်ခုတစ်သက်လုပ်ပါမယ်မျက်စံကိုအမဲနဲ့ဖြည့်လိုက်မယ်စပင်လည်းအမဲဖြည့်မယ်မျက်လုံးကိုတော့အဖြူအောင်ဖြည့်ပါမယ်အဲ့တော့အခုသတိထားရမှာကမျက်လုံးကိုအဖြူအောင်ဖြည့်လိုက်တဲ့အခါမှာမျက်စံကပါအဖြူအောင်ဖြစ်သွားပါလေကျွန်တော်ပြီးတော့မှအဲ့ဒါကိုပြန်ပြီးတော့အမဲထပ်ဖြည့်ပါမယ်အဲ့ဒီမှာကြံနေသေးတဲ့အင်ဂျီနဲ့ဘောင်းမီအတွက်ကိုကျွန်တော်မတီးရနှစ်ခုထပ်ပြီးတော့ယူပါမယ်ခု shadow အတွက်ကိုကျွန်တော် line ဆိုတဲ့ layer မှာပဲထပ်ပြီးတော့ဆွဲလိုက်ပါမယ် radius ကိုကျွန်တော်3လောက်ပဲထားမယ်ပြီးလို့ရှိရင် material မှာလည်း line ဆိုတဲ့ material ကိုပဲယူပါမယ်ပြီးရင်ဘက်က curve tool နဲ့ကျွန်တော်သူ့ရဲ့ဇက်ကောင်ရဲ့အရိပ်ကျလောက်မဲ့နေရာတွေကိုကျွန်တော်တတ်မှတ်ပြလိုက်ပါမယ်
ပြီးတဲ့အခါမှာ shadow ဆိုတဲ့ material ကိုယူမယ် paint bucket tool ကိုယူပြီးတော့အဲ့ဒီနေရာလေးတွေကိုအရင်ဖြည့်ပါမယ်နေရာဟနေတဲ့အတွက်ဒီဘက်ကအရင်ကူးသွားတာဖြစ်ပါတယ်ကျွန်တော် control key ကိုနှိပ်ထားပြီးတော့ဒီနေရာလေးကိုပိတ်လိုက်မယ်ပြီးတော့မှကျန်တဲ့နေရာကိုဖြည့်လိုက်ပါကျွန်တော်တို့ရဲ့ဇက်ကောင်ဟာအခုဆိုလို့ရှိရင်ပြီးပါပြီဒီဟာကို animation ဘယ်လိုလုပ်မလဲဆိုတာကျွန်တော်အရိုးဆုံးနည်းနဲ့ရှင်းပြပါမယ်အခြေခံအကြဆုံးနည်းနဲ့ပြောပြပါမယ်ကျွန်တော်တခြားရှုပ်ရှုပ်ထွေးထွေးတွေမလုပ်တော့ပါဘူးကျွန်တော် sculpt tool နဲ့ပဲကျွန်တော်လုပ်ပါမယ်ရှိတဲ့ frame ကို select ပေးပြီးတော့ control d နဲ့ copy ကူးလိုက်ပါပြီးလို့ရှိရင် copy ကူးထားတဲ့ layer ပေါ်ကို select ပေးထားပါ time frame ကိုပြီးလို့ရှိရင် sculpt mode ကိုတွားပြီးတော့ဒီ grab tool နဲ့ကိုယ့်ရဲ့ character ကိုနည်းနည်းလေး deform လုပ်လိုက်ပါတခုကောင်းတာက grease pencil ဟာ sculpt လုပ်လို့ရတာဖြစ်ပါတယ်ဒါကကိုယ့်ရဲ့ workflow ကိုအရန်အထောက်အကူဖြစ်ပါတယ်အမှန်ဆုံး frame ကိုကျွန်တော် control d နဲ့ copy ကူးမယ်ဒီဘက်မှာနေရာချမယ်ဟိုကျွန်တော် solo scene နဲ့အဓိပ္ပာယ်ကိုအခုလောက်ဆိုရင်တော့နည်းနည်းသိလောက်ပါပြီနောက်ထပ် frame တစ်ခုကို copy ကူးမယ်ပြီးလို့ရှိရင် sculpt tool နဲ့ဇက်ကောင်ကိုနည်းနည်းပြန်ပြီးတော့နေရာရွှေ့ပါမယ်ဒီမှာကျွန်တော်ဖွင့်ထားတဲ့ onion skin ကိုပိတ်ထားပါမယ်ကိုဆိုရင်ကျွန်တော်တို့ရဲ့ character ကပြီးပါပြီ animation ကိုလည်းကျွန်တော်အရိုးဆုံးနည်းနဲ့လုပ်ပြခဲ့ပါပြီ